Ananda Thira Pinya. Ananda Thira Pinya Hudi Ma. Shin Ananda Ga. Nyaswa Pya A. Me Shao Ti Yatana Pi E. Shin Ananda Di. Nyaswa Pya Ni. Ni Aku Wangwe. Dosa E. Nyaswa Pya E.Kamedoma, Thodo Dana Pi Yui, Shin Ananda E. Kamedoma, Amito Dana Pi, Thodo Dana Ni, Amito Dana Dudi, Ni Aku, A Yimia Pija E. Tojao, Yaswa Pia Ni, Shin Ananda Dudi, Ni Aku Wangwe.Pili e to a bien shin ananda di miaswa paya e pa pet do kuna udo anet da u a bawin pi e miaswa paya di batama a jay da bi lawo pi do juala do mu bi kame doသောဒေါဒနာမင်းကြီးအားအနာဂံတည်စေပြီးမိထွေးတော်မဟာပဇာပတိဂေါတမီအားသောတာပန်တည်စေခဲ့၏ဆွေတော်မျိုးတော်တို့အားလည်းမိမိတို့၏ပါရမီအလိုက်တရားများကိုသိမြင်စေခဲ့၏ထို့နောက်မြတ်စွာဘုရားသည်ကပိလဝပြည်မှရာဇကြိုပြည်သို့ပြန်လည်ကြွသွားတော်မူခဲ၏ထိုစဉ်ကပင်အမိတော်ဒနာဤသားအာနန္ဒမင်းသားသည်အခြားသောတာကီဝင်မင်းသားများဖြစ်ကြသောဗတ္တိယမင်းသားအနုရုဒ္ဓမင်းသားဘဂုမင်းသားကိမီလာမင်းသားဒေဝဒတ္တမင်းသားတို့နှင့်အတူမြတ်စွာဘုရား၏ထံ၌ယဟန်ပြုခဲ့၏သူတို့၏အမှုတန်းစတ္တာသည်ဥပါလိတိလည်းသူတို့နှင့်အတူပင်ယဟန်ပြုခဲ့၏ထို့ကြောင့်ထိုစဉ်ကမြတ်စွာဘုရား၏ထံတော်၌ယဟန်ပြုကြသူများမှာတာဂီဝင်မင်းသား6ယောက်နှင့်အမှုတန်းစတ္တာသည်ဥပါလိတို့ဖြစ်ကြ၏သူတို့ယဟန်ပြုစဉ်ကမြတ်စွာဘုရားသည်ရာဇဂျူပြည်သို့ရောက်တော်မမူသေးဘဲမန္လတိုင်းအနုပိယတရက်ဥယျာဉ်၌ခိတသတင်းသုံးတော်မူစဉ်ဖြစ်လေ၏အာနန္ဒမင်းသားသည်သူစန္ဒအယယဟန်ပြုသည်မဟုတ်လူကြီးမိဘများ၏တာဝန်ပေးချက်အယယဟန်ပြုခြင်းဖြစ်၏ထို့ကြောင့်သူသည်မြတ်စွာဘုရားအပေါ်ဓမ္မရေးရာအယကြီးညိုသည်ထက်ပုဂ္ဂိုလ်ရေးရာအယတွေ့တာသည်ကပို၍များ၏တို့ရာတွင်ရှင်အာနန္ဒာသည်နောက်ပိုင်း၌မန္တာနီပုံနီမာဤသာရှင်ပုံနာထံမှတရားတော်ကိုနာကြားရသဖြင့်သောတာပန်ဖြစ်သွားသောအခါမှသာဓမ္မရတ္တကိုပို၍ပို၍နားလေလာ၏တို့ရာတွင်ရှင်အာနန္ဒာသည်မြတ်စွာဘုရား၏အလုအကျွေးအဖြစ်ဖြင့်မြတ်စွာဘုရား၏အယိတ်ပမာမြတ်စွာဘုရားနှင့်အတူရှိနေပြီးမြတ်စွာဘုရားဟောကြားတော်မူသမျှတရားတော်အလုံးကိုအကုန်သိမြင်တော်မူတော်လဲမြတ်စွာဘုရားတတ်တော်ထင်ရှားရှိခိုင်ယဟန္တာမဖြစ်ခဲမြတ်စွာဘုရားပြိနိဗ္ဗာန်ပြုတော်မူပြီးနောက်3လနှင့်4ရက်ကြာမှယဟန္တာဖြစ်တော်မူ၏အကြောင်းတရားတို့ပေါင်းစုံ
Ninyo Pama, a jodia who you pilalia, a jown dea do bounce on, Ninyo po a dwe, a chain the ah, the ya an epian, nyazwa, a ye gile e. A man option le, neighbor, madaba, log up, she say, log out the rap, she say, a cha, needy. The yam ya a chain e oza ye ma. Lumiao nine yo, mushi jay. Neighbor the dalian. Gala we mota an apian. A chain e oza ye ma. Lumiao nine ba e. Tojao. Long and a cool account. Boa. Sound ye ye nip but the ye. A chain go miazwa. Dressa ya ba e. A chain majabe. Lomi bagale, osi da deity devota yau yi, maang mami pieta yi, a chain loma lomi bagale. Tada da deity devota yau yi, maang mami pieta yi, a chain gai lomi ba mata, tama deity devota yau yi, au mi na yi. Shin Ananda di e the dead garden ya bogu miat pi e. Kaba the thing dial parami pi kin kedo parami shin le pi e. E the dead garden dwin bahu tuta ya nile. Shin Ananda di e the dead ya e. The di a ya dwin le shin Ananda di e the dead ya e. A deep pinya a ya dwin le shin ananda di, eda da ya e. Long la widi ya, a ya dwin le shin ananda di, eda da ya e. Nyaswa pia go, pusu lo jwi di a ya dwin le shin ananda di, eda da ya e. E da da na ro night. Eda da nga dan ya du ma. Shin Ananda Daba di da pi. Tojao Shin Ananda ga. Patama tengayana tim wen nai. Tanga praita ga. Tengayana tim bogo a pi. Yui che ya lao ao. Alo tu jondo. Parami shin pipa e. Alo tu jomba dole. Yehanda pi ya nai mu. Shin Ananda di. Alo be. Now, Jia Pai Yi. Nyaswa Paya Ni. A chain she the mia ni ya be. Nyaswa Paya Yi Diado who the mia gule. Along gong di mien ba la ye. Nyaswa Paya the dotin sha she's in. Gala adwin. Yahanda ma pi jim ma. Shin Ananda adwe an opwe piti hu so nain ba do le. Ma pi tai di yu ma pi jinda pi yi. Ma a pi a jiao ni a jo ni ya ma a ya. A jiao a sao a ong do ni zong ba ma. A jo dia hu yu pi bo la li ya. I lo ka nai mi mi I san da shi yong pi a ni ne do. Mimi Sanda Adai, a Jodia Hudi, Pipo Le Mimho, Let the Madi Audi, Nimiabin, Dozigamu, Titta Ni Asau O O, Bonsan Machilian Pisse, Asau O O, Bonsanda Shibi, Titta Machilian Pisse, Mimi Saulu, the Asau O Ongu, Sau Yui, Miagong, the Gedu Pin, Toadu, Tamba Rat Machibe, Mimi Sanda Shio Mianni Bawagu di Sao Yui Mayagao Tamba Rago A Sao A Ong Hu Yui Miama Pianja Yi A Sao A Ong Hu Di Ma Barami Mia Bonga Mia Jama Mia Bin Pi Yinga A Chong Dea Dabo Shile Yi Bawa Hu Di Ma Gamma Bawa ni Upa Bati Bawa do Pi Yinga a Jodia Dabo Shile E Tojao Tamba Rani Bawa di
ลายยอญีถุยชิยอีตัมบารากะควินปิวตะลอดาบวะติภิกขุญชิลิอีศีอานันดาติญัสวาพะยาเนอตุณีปิญัสวาพะยาลีเซงาวาปะลงฮอจารอมูดอเตยาเดธนาอาลงโกนายูยะบาละเยนายูยะติอตัยแลติเมนบาละเย မြတ်စွာဘုရားတတ်တော်ထင်ရှားရှိစဉ်ကာလအတွင်းယဟန္တာမဖြစ်ခြင်းမှာအသောအုံအကြောင်းတရားဤဟုသောတံပါရမြာသည်အချိန်ဤဟုသောအင်အားစုအယယင့်ကြဲ့ခြင်းမရောက်သေး၍မယင့်ကြဲ့သေးသဖြင့်ယဟန္တာမဖြစ်သေးခြင်းသာဖြစ်မြတ်စွာဘုရားပြိဋိဘံပြုပြီးနောက် 3လနှင့်4ရက်လွန်မှရှင်အာနန္ဒာဤဘုံကံပါရမီဤဟုသောတံပါရမြာယဉ်ကျေးချိန်ရောက်၍ယဉ်ကျေးသဖြင့်ယဟန္တာဖြစ်သွားခြင်းဖြစ်၏အမှန်အဖြစ်အကြောင်းတရားတံပါရတို့ယဉ်ကျေးခြင်းနှင့်ပတ်သက်၍အချိန်အံဝင်ခွင့်ကြရှိမှု မရှိမှုကိုသိနိုင်ဖို့အတွက်သမ္မာဒိဋ္ဌိသဘောရှိဖို့သာလိုဤအချိန်စောလျင်လဲဥစေတာဒိဋ္ဌိသဘောဖြစ်၏အချိန်နောက်ကျလျင်လဲတတ္တရဒိဋ္ဌိသဘောဖြစ်တတ်လေ၏ထို့ကြောင့်အချိန်ဂိုက်ဖြစ်မှန်သိဖို့အတွက်သမ္မာဒိဋ္ဌိသဘောကိုလိုခြင်းဖြစ်၏ သမ္မာဒိဋ္ဌိဖြင့်အချိန်ကိုတွေ့၍ဆောင်ရွက်တတ်ပါမှာမိမိဆောင်ရွက်သောလုပ်ငန်းအောင်မြင်မည်ဖြစ်၏ထိုစဉ်ကရှင်အာနန္ဒာသည်မြတ်စွာဘုရားနှင့်အတူတာဝတိပြည်၌ဇေရဝံကျောင်းတော်၌သတင်းသုံးစဉ်ဖြစ်၏ထို့ကြောင့်ရှင်အာနန္ဒာသည်ယဟန္တာမဖြစ်သေးခြင်း ယဟန္တာမဖြစ်သေးသဖြင့်တိဇယဟုသမ्या ကိုအာလုံးတိပီးဖြစ်သည်ဟုမဆိုနိုင်တော်လဲတိသင်သမ्या ကိုတော့တိပီးဖြစ်ပါ၏အမှန်အဖြင့်တိဇယဟုသမ्या သည်အရေအတွက်အားဖြင့်အများဖြစ်တော်လဲအရေအချင်းအားဖြင့်တခုဒီတာဖြစ်ယင်းကိုပင်ဧကောဓမ္မောဟုဆိုကြ၏ တခုဒီသောတရားဧကောဓမ္မောဟုဒီမှာသမုဒိယသစ္စာသို့မဟုတ်နိရောဓသစ္စာပင်ဖြစ်၏အနေကဇာတိတန်တာရန်ချီဂါရဏိသမုဒိယသစ္စာကိုပင်တခုဒီသောတရားဧကောဓမ္မောအဖြစ်ဖော်ပြထားသည်ကိုတွေ့ရ၏အမှန်အဖြစ်လည်းသမုဒိယသစ္စာကိုမြင်ပါမှနိရောဓသစ္စာကိုမြင်နိုင်မည်ဖြစ်၏ နိရောဓသစ္စာကိုမြင်လျင်တပြိုင်နက်ဒီသစ္စာလေးပါးကိုမြင်ပြီးဖြစ်၏ထို့ကြောင့်အရေအတွက်အားဖြင့်သစ္စာလေးပါးကိုမြင်ခြင်းဟူသည်အရေအချင်းအားဖြင့်သမုဒိယသစ္စာသို့မဟုတ်နိရောဓသစ္စာကိုမြင်ခြင်းပင်ဖြစ်ပါ၏တို့ဖြစ်၍သစ္စာလေးပါးကိုမြင်ခြင်းကိုပင်ဧကောဓမ္မော ကိုမြင်ခြင်းဟူ၍ဆိုရ၏ရတနာနယ်ပယ်၌လည်းအမျိုးမျိုးကိုသိခြင်းသည်လူမိုက်ဖြစ်၍တခုဒီကိုသိမှပညာရှိဟူ၍ဆိုပါ၏အမှန်အဖြစ်လည်းအမျိုးမျိုးဟူသည်လောကနှိုင်းအမှတ်အတာမာယာသာဖြစ်၏တခုဒီဟူသည်လောကုတ္တရာ၏အမှတ်အတာအရိယသစ္စာဖြစ်၏ လောကုတ္တရာ၏အမှတ်အသားဖြစ်သောအရိယသစ္စာကိုသိသည်နှင့်တပြိုင်တည်းလောကီအမှတ်အသားဖြစ်သောမာယာကိုသိခြင်းကိစ္စသည်ပြီးလီတော့၏မာယာကိုပင်အဝိဇ္ဇာဟုလည်းခေါ်ကြ၏ထိုစဉ်ကရှင်အာနန္ဒာသည်သောတာပန်မျှသာဖြစ်သေး၏ယဟန္တာမဖြစ်သေးခြင်းထို့ကြောင့်ရှင်အာနန္ဒာသည်မာယာ၏အပိုင်းခြားကိုအကုန်အစင်မသည် နိယမနှင့်ပု္ပ္ပစာဟူ၍နှမျိုးရှိရာတွင်နိယမကတစ်မျိုးသည်
Bosaga amyo myo. Niyama gu divaga bosabao. Nimyabe lavazi. Akong longu tana yi. Tojao niyama di. Ayechi yi. Niyama di. Tissa the bo chi yue. Bosadi. Maya the bo chi yi. Shiananda di. Lo jui yadu go yuzaga bin. Suit down the kugo down ha yi. Shiananda down ta do suma. แก่อยู่ตุยตันนะไนเตยธรรมะเนี่ยเสร็จละยิงอยู่ยมมาตันเตยะဖြစ်ခဲ့ပါလည်းယခဏချက်ချင်းမြတ်စွာဘုရားထံတော်မှောက်သူကဲ့ရောက်၍မိရှောက်ခွင့်ရဖို့ပင်ဖြစ်ဤထိုစုကိုမြတ်စွာဘုရားကရှင်အာနန္ဒအားပြီးခဲ့ဤယခုရှင်အာနန္ဒဤတန္တနာယုံမာတန်တရားတစ်ခုဖြစ်ခဲ့လေပြီထို့သို့ဖြစ်သောယုံမာတန်တရားက ယနေ့နှင့်ပတ်သက်သောယုံမာတန်တရားဖြစ်၏ယနေ့နှင့်ပတ်သက်၍အနှစ်မှဖြစ်သောယနေ့အမြင့်မှဖြစ်သောယနေ့အပွင့်မှဖြစ်သောယနေ့ဟူ၍ဤယနေ့သုံးမျိုးတို့ကိုမြတ်သောယနေ့များဖြင့်မြတ်စွာဘုရားဟောကြားတော်မူသည်ကိုရှင်အာနန္ဒာကြားဘူး၏ထိုယနေ့သုံးမျိုးကမြတ်သည်ဟုဆိုရလောက်အောင် ယမျက်နာအလုံးတို့ပြန့်နှံ့ခြင်းမရှိလေအောက်တို့သာလျှင်ပြန့်နှံ့နိုင်လေညာတို့လည်းမပြန့်နှံ့နိုင်ဘီတို့လည်းမပြန့်နိုင်တို့ပါလျက်မြတ်စွာဘုရားကဤယနေ့သုံးမျိုးကိုမြတ်သောယနေ့များဟူ၍ဟောကြားတော်မူထား၏ထိုတို့ဟောကြားတော်မူခြင်းမှာသမုဒိတ္တစ္ဆာနေဖြင့် ဟောကြားတော်မူခြင်းပင်ဖြစ်လေသလောပရမတ္ထသစ္စာနေဖြင့်ပင်ဟောကြားတော်မူခြင်းဖြစ်လေသလောအမှတ်အားဖြင့်သမုဒိသစ္စာနှင့်ပရမတ္ထသစ္စာနှစ်မျိုးတို့တွင်သမုဒိသစ္စာသည်အပေါ်ထက်အဆောက်အအုံတပွဲဖြစ်၍ပရမတ္ထသစ္စာသည်အခြေခံအုံမြင့်တပွဲဖြစ်၏ အပေါ်ဓာတ်အဆောက်အအုံဆိုဒီမှာမြင်သာသောအပြင်ပုံသဏ္ဍာန်ဖြစ်၍အခြေခံအုတ်မြင့်ဆိုဒီမှာမမြင်သာသောအတွင်းရုပ်ဖြစ်၏လောကဓမ္မအပြင်လည်းလူတို့သည်မြင်သာသောအပိုင်းကိုသာအလေးအနက်ပြု၍အမှားအမှန်ကိုဆုံးဖြတ်ကြ၏မမြင်သာသောအပိုင်းကိုမူထဲ့သွင်းစဉ်းစားလိမ့်မရှိကြ အမှန်အားဖြင့်အမှားအမှန်ဆုံးဖြတ်ရာတွင်သစ္စာအယဆိုပါကသမုဒိသစ္စာသဘောကိုလည်းကြည်ဖို့လိုဤပရမတ္ထသစ္စာသဘောကိုလည်းကြည်ဖို့လိုဤအဆောက်အအုံအယဆိုပါကအပေါ်ဓာတ်အဆောက်အအုံကိုလည်းကြည်ရဤအခြေခံအုတ်မြစ်ကိုလည်းကြည်ရဤအသွင်အယဆိုပါကအပြင်ပုံသဏ္ဍာန်ကိုလည်းလိလာရဤ အတွင်းတယုတ်ကိုလည်းလိလာရ၏သို့မသာအမှားအမှန်ဆုံးဖြတ်ရ၌ပြီးပြီးစုံစုံရှိမည်ဖြစ်၏ထို့ကြောင့်ရှင်အာနန္ဒာသည်သူဤတန်တရားကိုပယ်ဖြောင့်နိုင်ရန်အလို့ငါမြတ်စွာဘုရားအားအယဆယ်မျက်နှာလုံးသို့တင်းပြန့်မွေးကြိုင်လှိုင်သောယနေ့ဟုသည်ရှိကောင်းပါသလောဟူ၍ရှောက်ထားရာမြတ်စွာဘုရားကရှင်အာနန္ဒာအား ဩဘနဂါထာရုဖြင့်တရားဒေသနာတော်ကိုဟောကြားတော်မူ၏ပန်းယနံသည်လင်ညာတို့မယောက်စန္တကုဖြစ်စေတောင်ဇလက်ဖြစ်စေကြက်ယုံဖြစ်စေလင်ညာတို့မယောက်သူတော်ကောင်းတို့၏ယနံသည် လင်ညာတို့ရောက်၏အမှန်အားဖြင့်သူတော်ကောင်းတို့၏ယနံ့သည်လင်ညာတို့သာမကအယက်လေးမျက်နာတို့တင်းပြန့်မွေးကြိုင်စွာဖြင့်ရောက်လေ၏စန္တကုယနံထက်၎င်းတောင်ဇလက်ယနံထက်၎င်းကြာယနံထက်၎င်းကြက်ယုံယနံထက်၎င်းသူတော်ကောင်းတို့၏သီလယနံ့သည်ပို၍မြတ်ပါ၏ ထိုနေ့ကပထမတန်ခါးနာမတင်မီတရက်အလိုတွင်ဝါကောင်လာပြီးကြော်လေးရက်နေ့ဖြစ်ဝါကောင်လာပြီးကြော်ငါးရက်နေ့တွင်
တင်္ဂယနာတင်တော်မီဖြစ်၏မြတ်စွာဘုရားပြိဋိဘံပြုတော်နှင့်မှာမဟာတက်ကြွေတရား40ခုနှင့်ကဆုံလာပြီနှစ်ဖြစ်၏မြတ်စွာဘုရားပြိဋိဘံပြုတော်မူပြီးနောက်သုံးလနှစ်လေးရမြောက်နေ့တွင်တန်ခါအစီအွေ၌ဤယဟန်အပေါင်းတို့တွင်ယဟန်တစ်ပါးသည်ကြိလေသာဓိဟုသောသာဇိန်နံကိုပြန်လောင်စေလျက် လက်လက်ကျဆာသွာလာနေပြီဤဟူ၍ယဟန်အချို့ကရှင်အာနန္ဒာကိုရည်ရွယ်စောင့်ချေ၍ပြောဆိုကြ၏ကိလေသာသည်အနံ့ပြင်း၏အာကုသောသည်အနံ့ပြင်း၏ကိုခြင်းသီလမဲ့ခြင်းသည်အနံ့ပြင်း၏ရှင်အာနန္ဒာသည်သောတာပန်ဖြစ်၏ကဗာတသိမ့်တိုင်တိုင်ပါရမီဖြစ်ခဲ့သောပါရမီရှင်လည်းဖြစ်၏ တို့ပါလျက်ရှင်အာနန္ဒာသည်မိမိကိုယ်တိုင်ကကိလေသာမကုန်ခံသေးသဖြင့်ကိလေသာကုန်ခံတော်မူပြီးသောယဟန္တာမထေမြား၏အကြား၌ကိလေသာတိဟုသောသာဇိန်နံကိုပြန့်လောင်စေနိုင်ပါ၏။တဘာဝသည်အံ့ဩဖွယ်ကောင်းလောင်းအောင်စံကြယ်ပါပြီခြင်း။အမှန်အားဖြင့်ရှင်အာနန္ဒာသည်သူ၏ကိလေသာယနံ့ကိုသူသိခြင်းမှအသိမည်ဖြစ်တော်လဲ ကိလေသာကင်းစင်တော်မူသောသူတော်စင်များကတိ၏ကိလေသာယနံ့သည်အယက်ဆယ်မျက်နာဝန်းကျင်ကိုပြန့်လောင်စေနိုင်ပါလျင်တိလယနံ့သည်လည်းအယက်ဆယ်မျက်နာဝန်းကျင်ကိုမှွေးပြန့်ကြိုင်လိုင်စေမိသာဖြစ်၏တိလယနံ့ဟုသည်ကိလေသာကင်းသောတိလသိက္ခာ၏ယနံ့ပင်ဖြစ်၏တိလသိက္ခာယနံ့တွင်သမာဓိသိက္ခာယနံ့လည်းပါ၏ပညာသိက္ခာယနံ့လည်းပါ၏ သိက္ခာသုံးပါးနှင့်ပြည့်စုံသူကိုသူတော်ကောင်းဟူ၍ဆိုရ၏ဓမ္မတာအားဖြင့်သူတော်ကောင်း၏ကိုခြင်းသီလပြည့်စုံမှုယနံ့သည်သူသဘောသူဆောင်ကထက်ဝန်းကျင်၌မွေ့ကြိုင်တကဲ့သို့သူယုတ်မာ၏ကိုခြင်းသီလကင်းမဲ့မှုသည်လည်းထက်ဝန်းကျင်၌ပြန့်လောင်ပါ၏သူတော်ကောင်း၏ယနံ့သည်ပန်းယနံ့များထက်ပို၍ ပင်ပြန့်ပါ၏ကြံလှိုင်ပါ၏လေအောက်သို့လည်းသွားပါ၏လေညာသို့လည်းသွားပါ၏အယက်ဆယ်မျက်နာတိုင်အောင်သွားပါ၏ကိလေသာယနံ့ရှိစဉ်ကရှင်အာနန္ဒာသည်ပထမသင်္ကယနာတိမထေရောအားဝမ်းမြောက်မှုသောမနတကိုမဖြစ်စေနိုင်တော်လဲရှင်အာနန္ဒာသည်ကိလေသာကုန်ခံ၍ယဟန္တာဖြစ်သွားသောအခါ ပထမသင်္ကယနာတိမထေရောသည်ရှင်အာနန္ဒာကိုတွေ့ရခြင်းကြောင့်များစွာပင်ပိဋိတမနာသာဖြစ်ကြ၏။ရှင်မဂတ္တဘာကဆိုလျင်ငါရှင်အာနန္ဒာသင်ဤအရတ္တဖို့တို့ရောက်ရှိခြင်းကတင့်တယ်လှပြီးစွာဟုမြွက်ကြရင်သာရုတုံးကျိန်ခေါ်တော်မူ၏။တိလယနံသည်ဘဝမဆန်ပြန့်နှံ့၍ငွေးကြိုင်လွန်ပါ၏။ တို့ရတွင်တိလယနံသည်မိမျှပင်ငွေ့ကြိုင်စေကမူတိလယနံကိုတန်ဖိုးမထားနိုင်သူများလည်းဤလောကနိုင်ရှိကြသေးသည်ပင်ဖြစ်၏ထို့ကြောင့်ဤလောကနိုင်ငရဲဟူ၍ရှိနေရခြင်းဖြစ်၏ဒေသနာတော်ရဤလောကနိုင်ယနံ့အားလုံးတို့တွင်တိလယနံသည်အမြတ်ဆုံးဖြစ်၏တိလယနံဟူသည်မှာလဲ ရရှိကျင့်သုံးရန်မဖြစ်ကောင်းသောအရာလည်းမဟုတ်ထို့ကြောင့်တိလယနံကိုရရှိကျင့်သုံးနိုင်ရန်ကြိုးပမ်းအပ်၏။မွေသောပန်းယနံကိုလူအပေါင်းတို့ကနှစ်သက်မြန်နိုးသလိုမွေသောတိလယနံကိုလည်းသူတော်စင်များကနှစ်သက်မြန်နိုးကြပါ၏။သူတော်စင်များနှင့်သူယုတ်မာများတွင်အထက်အထက်နှက်ပြည်နှင့် ဗြဟ္မာပြည်များ၌သူတော်စင်များကအများစုဖြစ်၏သူတော်စင်များသည်လောကကိုဖြစ်ခြင်းသလိုဖြစ်စေတော်ဟူ၍လက်ပိုက်ပြီးကြည့်နေကြသည်မဟုတ်ဓမ္မဗြဟ္မာယတ္တိ၍လောကကိုစောင့်ရှောက်နိုင်ရန်အမြဲတမ်းကြိုးပမ်းနေကြပါ၏ကိုခြင်းသိက္ခာသည်အရေးကြီးပါ၏ လောကတွင်နိုင်ငံရေးအုပ်ချုပ်ရေးပညာရေးကျန်းမာရေးစိတ်ရေးလူမှုရေးဘာသာရေးစီးပွားရေးစသည်ဖြင့်ရေးရာဖြာဖြာရှိကြသည့်အနေဘာသာရေးကိုအခြေခံအုတ်မြစ်အဖြစ်ခံယူပြီးအခြားသောရေးရာများအလုံးကို
ပေါ်ထက်အစအဝူဖြစ်ခံယူ၍ဆောင်ရွက်ခြင်းသည်ဘုရားဘာသာအရဆောင်ရွက်ခြင်းဖြစ်၏စစ်တိုက်လျင်တောင်မှဘာသာရေးကိုအခြေခံအုတ်မြစ်အဖြစ်ခံယူချက်ဖြင့်တည်ရမည်ဖြစ်လျာအခြားသောရေးရမြတ်ကိုဆောင်ရွက်ရ၌လည်းဘာသာရေးကိုအခြေခံအုတ်မြစ်အဖြစ်ခံယူပြီးမဆောင်ရွက်နိုင်စရာအကြောင်းဘာမှမရှိမိသည့်လုပ်ငန်းကိုလုပ်သည့်ဖြစ်စေ ကုသိုလ်နှင့်အကုသိုလ်နှမျိုးတို့တွင်တစ်မျိုးမျိုးကိုလုပ်ရမည်ဖြစ်ရာကုသိုလ်ဖြင့်လုပ်နိုင်အောင်ကြိုးစားခြင်းသည်ဘာသာရေးကိုအခြေခံအုတ်မြစ်အဖြစ်ခံယူ၍လုပ်ရာရောက်ပါ၏ဘာသာရေးကိုအခြေခံအုတ်မြစ်အဖြစ်ခံယူထားသောအခါလောကအတွက်ဓမ္မအတွက်ဦးစားပေးတတ်လာပါ၏ဤသို့ဦးစားပေးတတ်လာသည်နှင့်အမျှသီလယဏံသည်လည်းအိုး၍ပို၍ မွေးကြိုင်လာပေလိမ့်မည်ဤသို့ဒေသနာတော်က ဆိုလို၏